တန်ဃာတော်ဤဘက်ကရွှေရောင်နှစ်နှစ်ပြည့်မှာပါတာနေကုစနာတပိတ်ကန်ဆောင်တော်မူမယ်လို့မိန်တော်မူနေစင်မှာပဲအခုလို88မျိုးဆက်ចောင်းသားတွေဘာကတာចောင်းသားတွေရဲ့ဘူးထွေးကျင်ညာချက်ထွက်ပေါ်လာတာပါဒီနေ့ကြည့်ခဲ့တော့လည်းပဲရဟန်းတန်ဃာတော်မြတ်ကြီးဟာအချင်းဆောင်အသီးသီးမှာတော့ဆောင်းတန်းလေးအချက်ခံနေရပြီးတော့ဒီចောင်းထိုင်ပြီးပြီးမှာလည်းဆောင်းတန်းကြီးကဘုန်းကြီးចောင်းကြီးမှာဟောရဟန်းတန်ဃာတော်တွေဟာဒီဘာသာစစ်အာဏာပိုင်ကြီးရဲ့ဆောင်းကြည့်ခြင်းကိုခံရပြီးတော့ဒီကျင်းနေချက်သေးရနေပြီးဒါကြတယ်မှပြည်သူပြည်သားရဲ့အကျိုးစီးပွားအတွက်ဒါလေးချက်ကြီးကျက်ကျက်ခံပြီးတော့တန်ဃာတော်မြတ်တွေကလှုပ်ရှားမှုတွေပြုနေတယ်လွန်ခဲ့တဲ့နှစ်နှစ်လောင်စာစီဈေးအတက်ဈေးကြရေးဆန္ဒပြပွဲတွေအပြီးရဟန်းတန်ဃာတွေကပါလမ်းလျှောက်ဆန္ဒပြတော်မူခဲ့ရာကစစ်တပ်ကရရက်ဆက်ဆက်နှိမ်နင်းခဲ့တာလည်းဖြစ်တယ်လို့ကြီးညာချက်ကဆိုပါတယ်အဖမ်းခံအသက်ခံခဲ့ရသူတန်ဃာတော်တွေအတွက်လက်ရှိတန်ဃာတော်တွေကလည်းကျူးပန်းနေတဲ့အပေါ်ចောင်းသားအဖွဲ့တွေကဂုဏ်ယူကြီးညာခဲ့တာလည်းဖြစ်ပါတယ်ဒါကတော့တခုပေါ်လာတိုင်းဒီလက်နဲ့အားကိုးပြီးတော့သုံးနေမယ်ဆိုရင်ဒီတက္ကနာကြီးကတည်ခြင်းသွားမှာမဟုတ်ပါဘူးဒီတက္ကနာအားလုံးကလည်းတည်ခြင်းသွားမှာမဟုတ်ပါဘူးအဲ့တော့အကြောင်းမလို့ဒီတက္ကနာကိုမဆိုလက်နဲ့အားမကိုးရဲနဲ့ရင်းရင်းစွာဖြည့်ခြင်းဖို့တိုက်တွန်းတင်ပါတယ်ပြီးခဲ့တဲ့နှစ်နှစ်စတမာတော်လန်ရေးတွင်ဆန္ဒပြယဟန်တော်တွေကိုနာဖစစ်ဆိုးရကရဲရဲဆက်ဆက်ရိုက်နှက်ဖမ်းဆီးခဲ့ပါတယ်စေဘုချုပ်ကြီးတွေဘက်ကတန်ဃာတော်တွေတီလရှင်နေနဲ့တကွနိုင်ငံရေးအကျဉ်းသားအားလုံးကိုပြန်လှုပ်ပြီးဆွေးနွေးပွဲတွေပြုလုပ်ဖို့လဲကြီးညာချက်မှာတိုက်တွန်းထားပါတယ်ခင်ဗျာ